နမောတသဗဂဝတောအရဟတောနမ္မသံဗုဒ္ဓံသာနမောတသဗဂဝတောအရဟတောနမ္မသံဗုဒ္ဓံသာနမောတသဗဂဝတောအရဟတောနမ္မသံဗုဒ္ဓံသာအဲ့တော့မနေ့ကဂိဟိတကနေတော့ပြီပေါ့နော်ဒီနေ့အဂိဟိတကနေအဂိဟိတကနေဆိုတာကတော့သူကအကုန်လုံးစေတသိက်တွေပေါင်းလိုက်တယ်ဆိုလို့ရှိရင်52ပါပဲရမှာပေါ့နော်မထပ်ဘူးပေါ့နော်စေတသိက်ကအဲ့တော့သုံးအေကဟိဆိုတာသုံးအေကဟိဒုဟိကုလီတတဝီတိဟိပစ္စဟိတဲ့ဆနှစ်စာဟိဒွေပညေနိမိတ်ထင်မြကြံတဲ့အဲ့တော့ဓမ္မိုက်ဒွန်လည်းတော့တစ်ခေါက်ဆိုရပါဦးအမဗျာဒွိဒွိသုံးအေကဟိဒွိဟိကိုလီတတဝီတိဟိပင်စာဟိတိဆနှစ်စာဟိဒွေပညေနိမိတ်ထင်မြကြံနိမိတ်ထင်မြကြံအဲ့တော့ဓမ္မိုက်တော့ဓမ္မိုက်တော့ဆိုရင်တော့တစ်ခေါက်ဆိုပါဦးတမဗျာအဂဟိတကဟနာနီသုံးဧကဟိဒွိဟိကုလီတတဝီတိဟိပင်စာဟိတိဆနှစ်စာဟိဒွေပညေနိမိတ်ထင်မြခြင်းပါဗျာနိမိတ်ထင်မြခြင်းလေအဲ့တော့ဒါကတော့သုံးဧကဟိဆိုတာဧကဟိဟိတ်တစ်ပါးမှသာရှင်တဲ့စေတသိက်အားတဲ့သုံးပါးရှိတယ်ပေါ့အဲ့တော့သုံးဧကဟိဆိုလို့ရှင်ဧကဟိဟိတ်တပါးမှာဧကတခုပေါ့ဟိတ်ကဟိတ်တပါးမှာသာရှင်တဲ့စေတသိက်ဟာစေတသိက်၃လုံးရှိတယ်တဲ့ဒွိဟိတ်ကုန်ဒီတဲ့ဒွိဟိတ်ကုန်ဒီတဲ့ဟိတ်နှစ်ပါးမှာရှင်တဲ့စေတသိက်ကတဲ့၉ပါးရှိပါတယ်တဲ့တတဝီတိဟိတ်တတဝီတိဟိတ်တဲ့ဟိတ်၃ပါးနဲ့ရှင်တဲ့စေတသိက်ဟာတဲ့တတဝီဆိုတော့အမိုက်တော်ဆုံးကဘယ်လောက်လို့ဒီမှာဗျာတတဝီသားဆိုရင်ဘယ်လောက်29ပေါ့နော်အဲ့တော့ဟိတ်သုံးပါးမှာရှင်တာ29ပါးရှိမိတယ်တဲ့ပင်စဟိတ်တဲ့ဟိတ်5ပါးနဲ့ရှင်တာတော့တဲ့စေတသိက်တစ်ပါးပဲရှိမယ်တဲ့အဲ့တော့တစ်ပါးပဲရှိမယ်တဲ့နောက်တစ်ခါဆက်နှစ်စာဟိတ်တဲ့ဟိတ်6ပါးနဲ့ဟိတ်6ပါးနဲ့ရှင်တဲ့စေတသိက်ဟာတဲ့12ပါးရှိမယ်တဲ့အာ12ပါးရှိမယ်တဲ့ဒါဆိုလို့ရှင်ရင်အမှတ်တော်ဆုံးတော့ဘယ်နှပါးရပြီလို့3နဲ့6နဲ့ပေါင်းဆက်နှစ်ဖေ ဆက်နှစ်နဲ့29ပေါင်း39အ39အနောက်တစ်ခါတစ်ထဲတော့40ဖေ40နောက်12ပါးထဲတော့52ပြီပါဘူးဖေ52ပြီပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဒါက तू ကပေါင်းလိုက်တယ်ဆိုတော့အဂိတကနေကမယူသေးတဲ့ဥစ္စာထပ်မယူတဲ့နေဆိုတာပေါင်းလိုက်တယ်ဆိုလို့ရှိရင်52ပါးပဲဖြစ်ရမှာပေါ့ဒါဆိုလို့ရှိရင်3ဧကဟေတဲ့ဧကဟေပေါ့နော်ဟိတ်တပါးမှသာရှင်တဲ့စေတသိက်ဟာ3ပါးပဲရှိတယ်ပေါ့အဲ့တော့ဒါတွေကတော့အရှိကိုယ့်အကူလိုက်ပြီးတော့ရှာရင်တော့ဘယ်လိုလွယ်မှာလဲပေါ့နော်အကုန်လုံးအချိန်ကြာပြီးစဉ်းစားနေရမှာပေါ့ဟိတ်တပါးနဲ့ရှင်တဲ့စေတသိက်ဟာ3ပါးပဲရှိပါတယ်တဲ့အဲ့တော့ဒါဆိုလို့ရှိရင်လောဘဆိုတဲ့စေတသိက်ကဓမ္မိုက်တော်ဆိုရင်တော့ဟောလောဘဆိုတဲ့စေတသိက်ကစိတ်ဘယ်လောက်မှရှင်စိတ်ကဟိုလေ27ဟာဓမ္မကြီးရတယ်များလား7ပါးမှပဲရှိမယ်လေလောဘစေတသိက်ကဘယ်လောက်မှစိတ်သိမ့်နေတယ်စိတ်7ပါးအဲ့ဒီစိတ်7ပါးမှစေတသိက်ဘယ်နှပါးရှင်မ27 27လား22 2222ကဘာတွေလဲတမိုင်ဟိုပါလေဖေ။အဲဟိုကအညာတမန်အညာတမန်73အညာတမန်73 most တို့က4ပါဖေ။most တို့က4ဘလောပါနဲ့ဒိဋ္ဌိဒိဋ္ဌိပင်မာနမိတာနဲ့ဖေ။မာနလောဘဒိဋ္ဌိမာနလောတုရဲ့ဌိနာမိတာပေါ့နော်အဲ့တော့ဘယ်လောက်လဲဆိုလို့ရှိရင်
22เนี่ย22เนี่ย22เนี่ยเต็มมาพี่22เนี่ยโลชิงอะไร22เนี่ยกูดีถ้ามาโลภะสิทธิ์ได้ปาละซะรอปาละพี่ปาละเออโลภะสิทธิ์ได้ปาละดีเบิกก็ด่าซะรู้ชิง22ตะบาบ่ด่าซะรู้ชิงดีโลภะสิทธิ์ได้เนี่ยอุตตกวะผิดเดดี22ตะบาเนี่ยมาเฮ้มีย่าได้สิทธิ์ได้เป็นมาบ่โหอ่ะโมหะบาเนี่ยพี่โมหะบาเนี่ยดี22ตะบาเนี่ยมาโมหะบาเนี่ยว่ะไอ้ ไอ้เรื่องด้วยอย่างโลภะดีโมหะดีหูโดเฮ็ดบ้านเนี่ยสิ่งเนี่ยด้วยอย่างตูดีเอกเฮ็ดสิทธิ์ได้เฮ็ดบ้านเนี่ยสิ่งเนี่ยสิ่งเนี่ยได้ผิดว่าเลยหมดเต็มมาพี่น้องตะกาโทษะโทษะสิทธิ์ได้ก็บ่ลงมาสิสิทธิ์บ่ลงมาสิ่งเนี่ยสรุปสิ่งทําไมตะสุเนี่ยเปล่าบ่โทษะกะ22เนี่ย โมทำไมเสวยอยู่ดูมาดิอายุสุดเสด็จเสด็จมาดิโดดมุดด้วยพี่อะโดดมุดด้วยมาไปเชียงใหม่ไอ้ดิโดดมุดด้วยมาเสด็จเป็นมาเชียงมาเลยเสด็จเสด็จเป็นมาเชียงมาเลยสุดเลยเชียง22เนี่ยพี่22เนี่ยไอ้22เนี่ยกูไอ้22เนี่ยมาโดดมาเสด็จได้ปาร์เลยไอ้เราโดดมาเสด็จได้ยาแต่เพื่อเจนเนี่ยเสด็จได้22เนี่ยมาสุดเลยเชียง ตัวนั้นดูดูว่าพี่เนี่ยนั่นแสดงว่าเธอมาเฮ้มีอะไรสิเดี๋ยวดิดูบาลเลยสุดเลยเชียงโมหะดีหูดอเฮ็ดบ้านเนี่ยเว้ดูดูว่าพี่เนี่ยด้วยจังดูเบอร์อาแม่พี่เพียบวะเนาะเออเบอร์ตัวนั้นเนี่ยบ้านพี่เนี่ยสุดเลยเชียงอาเป็นการิกาสุดเลยเชียงเนี่ยเอามหาเนี่ยเป็นพี่มาเว้บ้านเป็นการิกาสุดเลยเชียงเนี่ยที่มหาเนี่ยเว้ด้วยมาเว้เนาะไอ้เรื่องด้วยจังดูดูว่าสิเดี๋ยวเนี่ยมหาดีหูดอเฮ็ดบ้านเนี่ยเว้เชียงเนี่
ဘယ်လိုဖြစ်သွားမှာမောဟဒီပုံစံတိုင်းဆိုဒီပုံစံတိုင်းစဉ်းစားမယ်ပေါ့မောဟဆိုလို့ရှိရင်ဒီပုံစံတိုင်းစဉ်းစားမယ်ဆိုလို့ရှိရင်မောဟစိတ်ဘယ်လောက်မှရှင်းမှာ12ပါလောက်မှရှင်းအဲ့တော့12ပါအဲ့အဲ့ဒီ12ပါမှာစိတ်တသိက်ဘယ်လောက်ရှင်းတော့အနစခွန်ဖေမဆက်ခွန်ဒါဆိုလို့ရှိရင်မောဟကိုတစ်ဖက်ထားပြီးတော့ကျန်တဲ့25ပါးကိုထားမယ်ဆိုလို့ရှိရင်ဒီ25ပါးထဲမှာဟိတ်ဘယ်လိုရှိရ26ပါဟုတ်ဟမ်အဲ26ပါပေါ့နော်အဲဒီ26ပါးထဲမှာဟိတ်မရတဲ့စိတ်တွေသိဘယ်နှပါးပေါ့ပါဠိရှင်ဗျာလောဘရေဒေါသရေပါမယ်ဗျာလောဘပါမယ်ဒေါသပါမယ်ဒါဆိုလို့ရှိရင်ဒီမောဟသည်ဟိုသို့အင်္ဂဟိတ်ထဲပါနိုင်မလားဆိုတော့မပါနိုင်ပါဗျာမပါနိုင်ဘူး तू ကဘာလို့လဲမောဟဟိတ်တပါးနဲ့ပဲအာမောဟဟိတ်တပါးနဲ့ရှင်တဲ့အတွက်ကြောင့်အခုကဟိတ်တပါးကိုရှာနေရတော့ तू မပါတော့ဘူးပေါ့နော်ပြန်ပါအဲ့တော့သုံးဧကဟိတ်တပါးလို့သေးတယ်တဲ့တပါးလို့သေးတယ်တဲ့အဲ့တော့ဝိသကိစ္စစစ်တသိဝိသကိစ္စစစ်တသိကစိတ်ဘယ်လောက်မှရှင်တယ်စိတ်တပါးမှပါဗျာစိတ်တပါးမှရှင်တယ်အဲ့ဒီတပါးမှစစ်တသိဘယ်လောက်ရှင်လဲဆိုလို့ရှင်16ပါအဲ့တမိုင်းဟုတ်လို့လား15ဟုတ်လားတင်ပါဗျာ15တော့တပိုင်းတင်ပါဗျာအဲ့ဒီ15ကဘယ်သူလဲအဲ့ဒီဟာဟိုပါလေအညာဟိုပီတိကျင်တော့အညာတမန်က12ဗျာပြီးရင် most of ကပီတိကျင်တော့အညာတမန်စစ်တဲ့က12ပါ12ပါပြီးရင် most of ကမောစတုတ်က4ပါ4ပါ15ပါဖြစ်နေပြီနော်ဒီမိုင်းတင်ပါဗျာဟိုကတော့16ပါတော့ဖြစ်နေပြီ16ပါဖြစ်နေတယ်ဒီမိုင်းကတပတ်ပူရေးထားအောင်တင်ပါအဒီမောက်ကကျင်ရပါလေဒီမိုင်းအဒီမောက်ကကျင်ရမယ်ဗျာအညာတမန်စစ်တဲ့ဆိုရင်ပီတိနဲ့အဒီမောက်ကကျင်ပီတိနဲ့အဒီမောက်ကကျင်အညာတမန်စစ်တဲ့17ပါ most of 4ပါဆို15ပါပြည့်ပါပြီဗျာနေနေနေအာပီတိအဒီမောက္ခဆန္ဒဆန္ဒကျင်ရပီတိအဒီမောက္ခဆန္ဒသုံးပါးကျင်ရပါလေတော့ပြီးတော့ဟိုအောင်ပြန်ထည့်ရမယ်လေဝစီကိစ္စအောင်ပြန်ထည့်ဝစီကိစ္စထည့်ရမှာပီတိအဒီမောက္ခဆန္ဒကျင်အညာသမတ်စေတသိ10ပါ10ပါမောစတု4ပါဝစီကိစ္စ10ပါဝစီကိစ္စ10ပါတင်ပါဗျာ15ပါပေါ့အဲ့တော့ဒါဆိုလို့ရှိရင်ဝစီကိစ္စ10ပါကတစ်ဖက်နေပြီးတော့သူနဲ့အတူတကွာဖြစ်တဲ့14ပါထဲမှာဟိတ်မြရတဲ့စေတသိဘယ်နှပါးပါဟေးအမီရတာဟိုပါလေရှင်ဗျာမောဟလေးဗျာမောဟပေါ့မစတိုလေးပါတယ်မှာမောဟပါတယ်အဲ့ဒီအတွက်ညာဒါဆိုလို့ရှင်ဒီဝိသကိစ္စစေတသိက်ဟာဝိသကိစ္စစေတသိက်ဟာဒါဆိုလို့ရှင်မောဟတည်းဟုသောဟေးတပါးနဲ့ပဲရှင်တဲ့အတွက်ညာဒါဟာ
ဒီ၃ပါးဟာ၃ဧကဟိအရာဟိတစ်ပါးနဲ့ရှင်းတဲ့စေတသိက်စေတသိက်ပေါ့နော်စေတသိက်ပေါ့၃ဧကဒါဆိုလို့ရှိရင်ဒီမှာပေါ့ဥဒိစ္စတော့ဥက္ခုဥဒိစ္စထားပါတော့ကဲဒါလည်းရှားကြည့်လိုက်အောင်ပေါ့နော်တမိုင်းတော်စုံတော့ဒါမောဟအဟိတိကနောတပ္ပဆိုလို့ရှိရင်ဒီပုံစံတိုင်းရှားမယ်ဆိုလို့ရှိရင်ကဲဒါဖြတ်လိုက်မယ်ဒီပုံစံတိုင်းရှားမယ်ဆိုလို့ရှိရင်အခုသုံးအင်္ဂါတက်ပြီးအာဟိရိကဆိုလို့ဟောအာဟိရိကဆိုလို့ရှင်စိတ်ဘယ်လောက်မှရှင်မအာဟိရိကဟိုစိတ်72ပါလေရှင်စိတ်72ပါအဲ့ဒီ72ပါမှာစေတသိက်ဘယ်နှပါရှင်မ29 29ပါအဲ့တော့အာဟိရိကကိုတစ်ဖက်ထားစေတသိက်26ပါကိုထားဆိုလို့ရှင်ဒါဒါပဲပါဖြစ်မှာအဲ့ဒါဒါဆိုလို့ရှိရင် ID ကဟိတ်ဘယ်ဒီ26ပါးမှာဟိတ်အမြရတဲ့စေတသိက်ဘယ်နှပါပေါ့မောဟဘယ်နှပါပေါ့တမန်မောဟပြန်တမန်မဲ့ပါမှာလားမောဟဒေါမောဟဒေါသလောဘ3ခု3ခုပါမှာပေါ့ဒါဆိုလို့ရှိရင်तू ကဟိတ်3ပါးရှင်တဲ့ထက်ကိုသွားမှာပေါ့နော်အဲအဲ့လိုနီးအပြည့်ဦးဇင်းတို့ကရှာတာပဲပေါ့နော်ရှာနီးတော့ရှာနေတော့ဒီလောက်ကြီးဒါဆိုလို့ရှိရင်သုံးဧကဟိဆိုတာဧကဟိဟိတ္တမမှာရှင်တဲ့စေတသိက်ဟာလောဘဒေါသသစ္စာကိစ္စပေါ့နော်အဲ့တော့မောဟမပါဘူးဆိုတာကိုလည်းဘာကြောင့်ဆိုတာကိုလည်းရှာပြပြီးပြီပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်နောက်တစ်ခုသွားအောင်ဒွိဟိကုန်လီတဲ့ဟိတ္တမနဲ့ရှင်တဲ့ဥစ္စာဟိတ္တမနဲ့ရှင်တဲ့စေတသိက်ဟာလည်း၉လုံးရှိပါတယ်တဲ့ဟိတ္တမနဲ့ရှင်တာကဒါဆိုလို့ရှိရင်စေတသိက်၉လုံးရှိပါတယ်တဲ့အဲ့တော့တမိုက်တော်နဲ့တော့မိုက်ဖွင့်ပါဦးရှင်မပြအဲ့တော့အစကတော့မောဟကိုရှာပြခဲ့ပြီနော်မောဟကဒါဆိုလို့ရှင် तू ကဘာဟိနဲ့ရှင်တာလဲဆိုလို့ရှင်လောဘရေဒေါသရေအဲ့လောဘဒေါသနဲ့ရှင်တဲ့အတွက်ကြောင့်ဒါဆိုလို့ရှင်မောဟကဟိနှစ်ပါးနဲ့ရှင်တဲ့စိတ်တည်းနောက်တစ်ခါဒိဋ္ဌိဒါမှမဟုတ်စိတ်ဘယ်လောက်မှရှင်းအောင်ဒိဋ္ဌိကတာတမ်းမြုပ်လေးဒိဋ္ဌိကတမ်းမြုပ်လေးအဲ့ဒီတမ်းမြုပ်စိတ်၄ပါးမှာဒိဋ္ဌိကတမ်းမြုပ်စိတ်၄ပါးမှာစေတသိက်ဘယ်လောက်ရှင်းလဲဒိဋ္ဌိရအင်းအញ្ញမစေတသိက်73ပါးရမရအရင်ဦးစုဒါမှမဟုတ်19အရင်ထပ်လိုက်ပြီးပြီလေပထမဦးစုအသင်္ခါရိကပမနန္တဟကုဒိဋ္ဌိကရတံပယုအသင်္ခာရိကမို့လားအသင်္ခာရိကအဲကဲဒါဆိုလို့ရှင်အဲ့ဒီ19ပါးကိုအရင်ဆိုရှင်းတယ်19တဲမှာဆိုရင်အညာတမန်စေတသိက်ကစန္ဒကျင်တော့အညာတမန်စေတသိက်ကစန္ဒကဆန္ဒကဘယ်လိုဖြစ်လို့စောစီးသွားကျင်လဲ73အညာတမန်စေတသိက်က73မောစတုတ်က4ပါး19ပြီးတော့မှလောဘနဲ့ဒိဋ္ဌိနဲ့ထက်19စကူဒါပဲလားဒိဋ္ဌိကနာမျိုးလေးစကူပဲစကူပဲသိကြပြီလားဟုတ်တယ်ဗျအဲ့ဒီထဲမှာသံသင်္ခါရိကစိတ်လေးမပါဘူးလားသံပြုတ်၄ပါးထဲမှာဌိနာမိတ်တာပါတယ်ပါလားဌိနာမိတ်တာထက်ထည့်ရမယ်22ဟမ်ဘလူးလို့22ဖြစ်သွားပြန်လို့တမိုင်20 21ပြော21 21 21 21ဆိုလို့ချင်းအဲ့ဒီ21မှာဒိဋ္ဌိကိုတစ်ဖက်ထားကျန်တဲ့20ထားအဲ့ဒီ20ထဲမှာဟိတ်အမိရတဲ့စေတသိက်ဘယ်နှပါပါဟိတ်အမိရတာလောမောဟမောဟမောဟရေမောမောဟရေလောဘရေဗျာမောဟရေလောဘနောက်ပြီးတော့နောက်ပြီးတော့မောစတုတ်လေးပါဒါပဲဗျာအဲ့တော့ဟိမီရတဲ့ဘယ်နှပါပဲရှိရနှစ်ပါးပဲရှိရနှစ်ပါးပဲနည်းနည်းပါးပါလေး6တာလဲဟိုဟာဖြစ်နေဟိုဟာဖြစ်အောင်မတုံလို့အောင်လှုပ်ထားဘူးပေါ့တော်ရလေအဲ့တော့ဒါဆိုလို့ရှိရင်ဒီ20ထဲမှာဘာပဲပါလဲဆိုလို့ရှိရင်လောဘနဲ့မောဟနဲ့ပဲပါတယ်အဲ့ဒီအပြင်ကြောင့်ဒိဋ္ဌိစေတသိက်ဟာဟိနှစ်ပါးနဲ့ရှင်တဲ့စေတသိက်ဖြစ်သွားရင်အဲ့တော့လောဘ
အဲမောဟဒီကိုတော့ဟိနမနဲ့ရှင်တဲ့အတွက်ကြောင့်ဒိဋ္ဌိတိတွေးခေစေတဲ့ဒိဋ္ဌာမှာပါတယ်အဲ့လိုပဲအဲ့လိုပဲသူနဲ့ပုံစံတူတာပါတခုရှိတယ်မာနရှိတယ်မာနဆိုလို့ရှင်တမတမန်ကျော်နေတော့စေတသိက်ဘယ်လောက်မှရှင်းမှာအဲမာနတယ်ဒိဋ္ဌိဥပ္ပဒေ၄ပါးမှာ 28 ပဲဗျ28ကအိညာတမန်အဆက်တော့မောစတုတ်က၄ပါးအလောဘမာနဟိနာမိတ်တမာနဒါဆိုလို့ရှိရင်လည်းအစအတိုင်းပဲသူတည်တဲ့ဒီမာနဒီဘာကြောင့်ဟိနှစ်ပါးနဲ့ဒုဟိစေတဲ့လို့ပြောရဲဆိုလို့ရှိရင်လောဘဟိနဲ့လောဘဟိနဲ့မောဟဟိနဲ့ဟိနှစ်ပါးနဲ့ပဲရှင်နဲ့တွေ့ကြအောင်ပေါ့နော်ရှင်နဲ့တွေ့ကြအောင် အဲ့တော့အစဒေါသတုတ်၄ပါးထဲမှာဦးဇင်းတို့ဒေါသကိုယူသွားပြီပေါ့နော်အဲ့အိဒါအစရှိတယ်စေတသိက်၃ပါးပေါ့နော်အိဒါအစရှိတယ်စေတသိက်ဆိုအစိတ်ဘယ်လောက်မှရှင်းလို့အိဒေါသအဟိုအတင်္ခာရီကစိတ်၅ပါးဟာတမန်ကြီးလုတ်ပြန်ပြီအိဒါအစရှိတယ်စေတသိက်၃ပါးမမမမဟုတ်ဒေါသမှုတွေးပြဒေါသမှုတွေးမှန်ပါအဲ့တော့ဒေါသမှုတွေးပါဒေါသမှုတွေးပါစိတ် ဘလောက်ရှင်းတော့တမှုတွေးဒေါတမှုတွေးကအကုနေတိုင်းပါတယ်နော်ဒေါတမှုစိတ်နှစ်ပါဒေါတမှုစိတ်နှစ်ပါအစ်တဲ့တဲ့ဘလောက်ရှင်းလဲလို့တမိုင်ဒေါတမှုစိတ်တဲ့တဲ့ရ22အစနဲ့အဲ့ဒီ22နှစ်ပါပါလေတဲ့ဒေါတမှုတွေးရာအညာတမန်အညာတမန်စိတ်တဲ့တဲ့အညာတမန်စိတ်တဲ့တဲ့ကအဲဖလားဒါမျိုး ဟာကြည့်အောင်ပါလားဒီမိုင်နေတိုင်းစိုးနေရတော့ပါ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 
ပြောပြောပြောပြီးတော့ထိနာမိတ်တာအဲဒီမှာလေးဒီမှာရေဒေါသမုစင်မှာစိတ်တိတိဘယ်လောက်ရှင်လဲဆိုတော့ဒေါသဖြစ်တဲ့အတွက်ညာအညာနမထက်ကသူကပီတိမရနိုင်တော့ဘူးလေပီတိကဘမနန်နမရှင်အဲ့ဒီအတွက်ညာဆန်တပါဖြစ်သွားအကုသို့ဖြစ်တဲ့အတွက်ညာမောစတိုလေးပါလာတယ်ဒေါသဖြစ်တဲ့အတွက်ညာဒေါစတိုလေးပါပါတယ်ပန်းသင်္ခါရိကပါတဲ့အတွက်ညာထိနာမိတာလာတယ်ဒီအစင်းလေးတိုင်းမှတ်ထားတယ်ဆိုလို့ရှင် ဦးနောက်တဲ့ဒီပုံစံတိုင်းပဲထက်ထားပေါ့တမိုင်းဆန်းနေလေးလေးနဲ့ဆိုတဲ့ပုံစံတိုင်းနဲ့ထက်တာဒါမဲ့အကြောင်းနဲ့ပေါ့ဘာကြောင့်ဆန်းနေဖြစ်သွားလဲဆက်သူပီတိအာဒေါသမှာပီတိမရှင်တဲ့ဒေါသမှာပီတိမရှင်တဲ့အတွက်ကြောင့်ဒါဆန်းနေဖြစ်သွားအခုတို့ဖြစ်ကြမလို့ဒီ၄ရတယ်ဒေါသဖြစ်လို့မလို့ဒေါစတို့၄ရတယ်ပန်းသင်္ခါရိကပါလို့မလို့ထိနာမိတာရတယ်အဒီစင်တိုင်းမှတ်ထားပြီးပြီလေတမ
ဒီ၃ဘာကတစ်ဖက်လာခဲဟိုဘက်ကဘယ်နှဘာကြောင့်19ဘာပေါ့ဟုတ်လားမလား19ဘာဗျာအဲ့ဒီ19ဘာထဲမှာဟေ့မြင်ရတဲ့စစ်တေသိဘယ်နှဘာပါလောဘဟာဘယ်လောဘဖြစ်မှာဒေါသဗျာဒေါသရေဒေါသရေမောဟရေဒေါသမောဟရေအဲ့ဒီအတွက်ကြောင့်ဒါဆိုလို့ရှိရင်အိလာမစ္စရိယကုကုဇတ်ဆိုတဲ့စတေသိ၃ပါးဟာဘာကြောင့်ဒုဟိစတေသိလို့ပြောလဲဆိုလို့ရှိရင်ဒေါသဟိရေမောဟဟိရေဟိနှပါးနဲ့ရှင်တဲ့အတွက်ကြောင့်အဒုဟိထဲကိုဖြစ်သွားမှာဒါဆိုလို့ရှိရင်ဘယ်နှပါးရောက်ဝိုင်း6ပါး6ပါး6ပါးရှိလိုက်နော်ဟို6ပါးရဲ့၃ပါး၃ပါးကြံသေးတယ်ပေါ့နော်၃ပါး၃ပါးကြံသေးတယ်၃ပါးကြံသေးတယ်အဲ့တော့အဲ့ဒါကြတော့ကုသိုလ်ဟိကုသိုလ်ဟိအမြင်ရတဲ့စေတသိက်သုံးပါဘယ်လိုလုံးအာလောဘအာဒေါထအာမောဟအာလောဘအာလောဘအာဒေါထအာမောဟဆိုတဲ့သုံးပါပေါ့နော်ကုသိုလ်ဟိသုံးပါပေါ့နော်ကုသိုလ်ဟိသုံးပါအာလောဘအာဒေါထအာမောဟဆိုတဲ့သုံးပါအဲ့ဒီသုံးပါအာလောဘအာဒေါထအာမောဟပေါ့နော်မနေ့ကဂါထာနဲ့ခွဲခဲ့ပြီလေအကုသိုလ်ဟေဆိုတာလောဘဒေါသမောဟကုသိုလ်ဟေဆိုတာအလောဘအဒေါသမောဟအဲ့ဒီစေတသိက်၃ပါးက
တမိုင်းဘယ်ဥစုတဲ့ပါတောဘနာတာရဏစေတတိ19ပါတယ်ပါ တောဘနာဟာအဲ့အာမောဟရောအာမောဟပညာဖေပညာပညာအဲ့တော့အဲ့ဒီဟိုအားထဲမှာ19ပါထဲမှာ2ပါပဲပါနော်အလောဘဒေါသနဲ့ပဲပါတယ်ပညာကတိချပေါ့ပညာတပါအဲ့တော့ဒါဆိုရင်ထားလိုက်ပါဦးဇင်းတို့ဟိုအားနဲ့ပဲတွဲအောင်ပေါ့နော်သောမနာစေ59ပါနဲ့ပဲတွဲအောင်အဲဒီထဲမှာအဲ့ငါအဲ့ဒီ59ပါမှာ59ပါမှာငါသောမနာစေ59ပါမှာစေတသိက်ဘယ်လောက်ရှင်လဲဆိုလို့ရှင်တမိုင်းဘယ်ရောက်ဝင်ဘာကုလို့38ဖေ38 38အဲ့တော့38ကို38ပေါ့နော်38အဲ38ကိုအာလောဘဒီဘက်မှာအာလောဘဖြစ်ခိုက်ဆိုလို့ရှိရင်ဒီဘက်က38ပါအဲ့ဆိုလို့ရှိရင်ဒီထဲမှာစေတသိက်ဘယ်နှပါပေါ့အဟိမြရတဲ့စေတသိက်အာလောဘယူလိုက်အာဒေါသနဲ့အာမောဟနှစ်ခုအာဒေါသနဲ့အာမောဟအဲ့ဒီအတွက်ကြောင့်အာလောဘဒီအာဒေါသအာမောဟဆိုတော့ဟိနှစ်ပါးနဲ့ရှင်တဲ့အတွက်ကြောင့်သူဒီလေဒွိဟိပဲဖြစ်သွားပေါ့တပြန်နဲ့တည်းသူမိမိဒီမိမိကိုရှင်နိုင်လားဆိုတော့မရှင်နိုင်သူဖြစ်တဲ့အခိုက်တွေကိုကြည့်မယ်ဆိုလို့ရှင်အလွန်ဆုံးအများဆုံးရှင်နိုင်တာဒီအလောဘဖြစ်တဲ့အခိုက်ဘယ်စိတ်ပဲဖြစ်ဖြစ်ထားရတော့ကဲလောကုတ္တရာပထမဇာမစေတသိက်ဘယ်လောက်ရှင်လဲဒီမှာပထမဇာ36အဲ36ကိုအလောဘကိုဒီဖက်ထားဟိုဘက်မှာ35နေတယ်ဆိုလို့ရှိရင်အဲ့ဒီ35ထဲမှာဖိတ်မြရတဲ့စေတသိက်ဘယ်နှပါပေါ့အဒေါသနဲ့အမောဟအဲ့ဒီအတွက်ကြောင့်ဘယ်ဒီသူအလောဘဖြစ်တဲ့နေရာကိုကြည့်မယ်ဆိုလို့ရှိရင်အလွန်ဆုံးသူရှင်းနိုင်တာဒီသူဘယ်နှပါပဲရှိမယ်လဲဆိုလို့ရှိရင်အဒေါသအမောဟဆိုတဲ့ဖိတ်နှစ်ပါးနဲ့ပဲသူတို့ကဖြစ်တဲ့အတွက်ကြောင့်အခုဒွိဟိတ်ထဲကိုပါတကယ်လို့အာဒီ38ပါးကိုလုံနေတာကိုအခုဒီဩဒီဘက်ကအဒေါသဖြစ်သွားမယ်ဆိုလို့ရှိရင်အဒေါသဖြစ်သွားမယ်ဆိုလို့ရှိရင်ဒီဘက်38ပါးထဲမှာအလောဘရယ်အမောဟရယ်နဲ့ရှင်အလောဘရယ်အမောဟဆိုတကယ်လို့ဒီဘက်မှာအမောဟနေမယ်ဆိုလို့ရှိရင်38ပါးထဲမှာဟိတ်မြရတဲ့စေတသိက်ဘယ်နှပါးပါမလဲ2ပါးအလောဘနဲ့အဒေါသအလောဘနဲ့အဒေါသဒါဆိုဆိုလို့ရှိရင်ကုသိုလ်ဟိတ်3ပါးကိုဘာကြောင့်ဒွိဟိတ်စေတသိက်လို့ပြောရတာဆိုတာသိပြီနော်ဒီပါအလောမိမိဒီမရှင်နိုင်တဲ့အတွက်ကြောင့်အဖို့ဖြစ်တဲ့အဒေါသအမောဟအဒေါသဆိုလို့ရှိရင်လည်းအလောဘအမောဟအမောဟဆိုလို့ရှိရင်လည်းအလောဘအဒေါသအဲ့ဒီဟိတ်နှစ်ပါးနဲ့ပဲရှင်နိုင်တဲ့အတွက်ကြောင့်သူဒီဒွိဟိစေတသိက်တဲ့ပါအဲ့တော့ဒွိဟိစေတသိက်တဲ့ပါပါဆိုလို့ရှိရင်ဒါဆိုလို့ရှိရင်ဒွိဟိစေတသိက်ဒွိဟိ6လीဆိုတော့ဒွိဟိစေတသိက်6ပါးကဓမ္မိုက်တော်လဲတော့ပြန်ရေပြပါအောင်မော6မာဒိဋ္ဌိမာနာအိတ်တာမစ္စရိယကိုကုတ်စာအလောဘအဒေါသအမောဟအမောဟပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်အရာဒွိဟိကိုလီရရနော်တမိုင်းတော်ဆိုရင်တော့ဒွိဟိကိုလီဟောဖြစ်ပါအောင်တင်မဟောလီမောစတုတ်က၄ပါဟာတမိုင်းမောစတုတ်ရဲ့၄ပါရောမဟုတ်ဆိုမဟောလို့မောဟမောဟရဲ့ဒိဋ္ဌိရဲ့မာနရဲ့အိတ်တာပစ္စရိယကုကုစာရဲ့ပြူဟိုကနိကုတုဟေအလောကုတုဟေအမြင်ရတယ်စေတသိက်3ခုပေါ့နော်ဒွိဟေကိုလီတဲ့တိသတ္တဝိတိဟေတဲ့သတ္တဝိတိဟေတဲ့အဲ့တော့ဟေသုံးပါးနဲ့ရှင်တဲ့စေတသိက်က28ပါးတဲ့28ပါးအဲ့တော့28ပါးကိုရှားကြည့်အောင်အဲ့တော့အစကပြောခဲ့ပြီမောဟမောစတုတ်လေးပါတဲ့ကမောဟကဗတဲ့ပါဝင်သုံးနှမပါလားကိုးနှမပါလားတမိုက်တော်ဆုံးရတော့တင်ပါဗျာအာမောဟကသုံးနှမပါလားကိုးနှမပါပါလားသုံးနှမဟမ်ဟိုကကိုးထဲမှာကိုးထဲမှာပါတယ်နော်ကိုးထဲမှာပါအဲ့တော့မောဟနဲ့အတွဲလိုက်ဖြစ်တယ်အာဟိတိကနောတပဥဒိစ္စဆိုတဲ့3ပါအဲ့တော့သူကဘယ်လောက်မှရှင်လဲဆိုလို့ရှင်စိတ်ဘယ်လောက်မှရှင်လဲဆိုရင်12ပါးအဲ့ဒီ12ပါးမှာ12ပါးမှာ
San de bama se de de blau shen de zulu shen. Nasa kong pia. Nasa kong. Eri nasa kong na bago umama. Tiba ga ahiri ga shikai na duna duro gua pide se de de nasa chau ba nama. Hei miya re se de de. Pena ma bau. Loba ye doda ye moha ye. Loba doda moha ma mo. Dima pia. Nau da ga ahiri ga. Ano da ba su lu shen de ti de ba no. Dima pia. Wa. Arah solusi ni, udah lo, ID kan, noda bah udah sah sura, doma ha, hey doma ni sih ni sedih dulu biar, tu sih ni, hey ga, perihara solusi ni. Oh, loba doa moha. Loba, doa moha bor. Noda ka, doma bor no, doma, doma, doma perihara. Tina Meda. Tina Meda ga se belong ma shin lo de mai. Se u ta den kari ga nga ba ma ma be. Ta den kari ga se nga ba. Ai ta den kari ga se nga ba ma. Se de de be na ba shin. O a mya song pyo ma na be. Mya so ba. 21. Na mai. 21. Hu shi song wa ha o pyo lai ga ni pya. ตัวนี้เกจีจีอ่ะเดี๋ยวเยจีมาได้มั้ยได้มั้ยไอ้ตั้งแต่การิกาเสงาบามาชินได้เสร็จไปเองเนี่ยตะแม่สะตัวเพียอืมสะตัวนี่โมสต์ออฟกาลีบาอืมออสโดลีบาโอ้อะสุดดอสต์ออฟลีบาแท้อีกไงมาเนาะเพียยะเจียมาบ่ตะมั้ยยะเจียมาเต็มมาอะสุดแท้อีกไงโดสต์ออฟกา ลีบาปี้ทีนาเมดาเนี่ยเพียทีนาเมดาถ้าเป็นล่ะปี้หัวนี่หัวนี้หัวนี้จะเอามันนี่โลบะเดทที่มานะปริกาอะไรสิอ่ะมาเพียมานะเนี่ยปริกาเนี่ยดูเปลี่ยนเลยโลบะเดทที่มานะกูอตั้วไล่ตัวลอตเตอรี่โตต้องเลยมะล่ะเต็มมาเต็มลอตเตอรี่โอเทคอ่ะอ่ะดาดูเปลี่ยนสิมาเลยอัญญะนมัสเสร็จได้สะตุมา รู้ว่าปีติยะไม่ยาวแบบตัวหลุดเอาแต่เป็นอะไรสุดๆเออปีติยะถ้าสุดๆตัวมันน่าจะบาร์เลยดิตอนนี้ก็ได้สุดๆสะดุ้งมาอย่างอากุดูพี่บีสุรานะที่ตอนนี้ก็ได้สะดุ้งมาอากุดูเสียใจบาร์เลยมั้งมอสโดลีบาร์ยาวนะโดนแรงก็ตอนนี้ก็ได้บาร์เลยด้วยจังมอสโดลีบาร์ยาวนะแล้วก็ดีมาล็อบบี้เสร็จด้วยนะล็อบบี้ยาวดีที่ก็วิปโยบาร์ล่าสุดแล้วตอนนี้ก็ได้สิงห์ละมาบาร์เลยพี่บาร์เลย ถ้าสรุปเช่นลอตเตอรี่ยาวอยู่เนาะถ้าตั้งเงินอะไรก็เบี้ยวได้ยังไม่รู้เนาะอ่าสรุปเช่นดาวอ่าบางอะไรเป็นอะไรยังมาทำไมอุทิศนามิดาบัตเทปเอามาไหมนะเพื่อนอุทิศนามิดาบางทวีดีทำไมบางทวีดีเออจะต้องยึดสักคนสักคนนั่นสักเดียนนั่นสักนั่นสักตัวนั่นสักชอบเพื่อนนั่นสักชอบถ้าสรุปเช่นตัวนั่นอ่าเบี้ยวมาสรุปเช่นตั้งเงินคาริกาเซ ลูกย้อนไล่ด่านเนี่ยตัวล้อมมุสินเนี่ยด้อมมุสินป่าไว้ดิล้อมมุสินเนี่ยด้อมมุสินมาสุดๆเช่นไอ้ที่เสบ้ามาเสด็จได้เป็นแบบเช่นเนี่ยลูกย้อนมาด้วยโมฮามาว่าเช่นเนี่ยเสด็จได้เลี้ยงนู่นเลยบีบีก่อนโอ้ล่ะเต็มมาเพียอ่ะอ่ะเราด่าสุดๆเช่นเป็นแบบนั่นเสียชอบป่ะด่าสุดๆเช่นอากุดูมาเช่นนะนั่นเสียคนเนี่ยป่ะนั่นเสียชอบป่ะดูมาป่ะล่ะโมฮาถ้าทำไมบลูบลูบีมาโมสุดๆเลี้ยงไปมาโมฮาอีป่านี่เอง เทวะขนาดนี้เปลี่ยนสินะวิสิกิจารีเดี๋ยววันนี้วิสิกิจารีอะไรด่าสุรุจิเองอ่าด่าอ่าอันนั้นการอ่ามัววันนั้นการกังหาบ้างบุลูวันนั้นการอันนั้นการกังหาบ้างมาเช่นนี้สิเดี๋ยวสุรุจิเอ้าหูที่นั่นไม่จารีเพียวเลยเพียวเลยวะนะเต็มมาเพียเอ้อ แล้วดาสุดูเช่นอ๋อไม่ใช่นั่นเสียชอบบ้างวะเนาะที่นั่นไม่ได้นั่นเสียชอบบ้างอ่าตอนนี้การก็สิงอาบามาเช่นเนี่ยเสด็จดีนั่นเสียชอบบ้างไอ้นั่นเสียชอบบ้างอู้ที่เบิกาที่นั่นไม่ได้ท่าเบิกานั่นเสียลีบาท่าด้วยไอ้ดูเนี่ยดูดูว่าเพียดนั่นเสียลีบาท่ามาเฮ้ยมียาเร่เสด็จดีเป็นอาบามาต้องบ้ามาเพียล้อบ้าโดนบ้าโมหะอาฮิโดบ้าเนี่ยเช่นเนี่ยด้วยนะดาสุดูเช่นดูเร่ ที่เห็นที่เห็นวะนะแล้วดาสุดู
အရှင်ဘယ်နှပါရအောင်မဟာပါဟောလေမဟာပါရပါနော်ဣရိကအနုတ္တပါဟာဣရိကနောတ္တပါဥဒ္ဒစ္စရဲ့ဒီနာမပါရပါခင်ဗျာမဟာပါရပါပြီနောက်တကလောဘနာစိတ္တေကဘယ်နှပါရှိအောင်25လောဘနာစိတ္တေက25လောဘနာစိတ္တေက25အဲ့25နဲ့မှာဦးဇင်းတို့ဘယ်နှပါပါဝါလို့ရှိမှာတော့ကိုယ်တည်းမှာဘယ်နှပါပါဝါကိုယ်တည်းမှာကိုယ်တည်းမှာတော့ဟွာလားအလောဘအဒေါသအမောဟဆိုတဲ့ဘုံပါဝါဒီတို့ဟေသုံးပါဝါဒါဆိုလို့ရှိရင်အဲ့ဒီကျန်တာသောမနစေတသိက်ဘယ်နှပါကြံမှာဟွာ25ရက်22ပါကြံမှာ22ပါအဲ့တော့ဒါကိုဖြန့်ဖြန့်ချင်းအောင်ပြောမယ်ဆိုလို့ရှိရင်ဒီ22ပါကအများဆုံးရှင်နိုင်တဲ့စိတ်ဆိုလို့ချင်းစိတ်ဘယ်လောက်မှရှင်နိုင်မှာဖေးရအောင်လေဗျာဒီသောမနစိတ်တည်း22ပါးလေးတင်ပါဗျာအဲ့တော့သောမနစိတ်22ပါးဟာစိတ်ဘယ်လောက်မှရှင်မလဲဆိုလို့ချင်းဟိုကလေ59ပဲမဟုတ်လား59ပေါ့အဲ့တော့ဒါဆိုလို့ချင်း59ဆိုလို့ချင်းစိတ်ပေါ့စေတသိက်အဲ့ဒီ59မှာစေတသိက်ဘယ်လောက်ရှင်ပါလဲဆိုလို့ရှင်38 38ပေါ့အဲ့တော့38ဆိုလို့ရှင်အစပြောတဲ့ဒီ22ပါးကိုထားလိုက်တယ်ဆိုလို့ရှင်ကျန်တဲ့ဒီဘက်မှာရှိတဲ့စေတသိက်တွေထဲမှာဟိတ်မြရတဲ့စေတသိက်ဘယ်နှပါပေါ့အဲ့အဲ့ဒါဆို3ပါးပဲပြန်ပါ3ပါးပေါ့အလောဘအဒေါသအမောဟဆိုတဲ့ဟိတ်3ပါးပါမှာပဲလေအညာသမစေတသိက်ရဲ့အညာသမစေတသိက်ထဲမှာဟိတ်မှမပါတာကျွင်းတဲ့စေတသိက်သုံးပါးရဲ့ဒါဆိုလို့ရှင်ဒီ22ပါးရဲ့သောမနစေတသိက်ထဲမှာဟိတ်ကျင်သောဟိတ်မရတဲ့စေတသိက်ကျင်သော22ပါးသောသောမနစေတသိက်ဟာ तू ဘာနဲ့ပဲရှင်လဲအလောဘအဒေါသမောဟဆိုတဲ့ဟိတ်သုံးပါးနဲ့ပဲ तू အများဆုံးရှင်နေတဲ့အတွက်ကြောင့် तू ဒီပါဖြစ်သွားတယ်ဒီဟိတ်ထဲမှာပါဖြစ်မှာဖြစ်ဒီဟိတ်ထဲမှာဒါဆိုလို့ရှင်တတဝီတိဟိတ်တတဝိတိရဲ့ဟိတ်သုံးပါးနဲ့ရှင်တဲ့စေတသိက်ဟာ28ပါးလောက်ဒီမှာ22ပါးရထိနာထိနာမိတ်တာဆိုရင်24ပြီးတော့အိုက်ဒီကနောတပါဥဒိစ္စဆိုတော့29အဲ့တော့တတဝိတိဟိတ်ရပြီပေါ့နော်တတဝိတိဟိတ်တတဝိတိဟိတ်ဒါမှဒေါ်လင်းတော့မိုက်ဖွင့်ပါဦးတင်ပါဗျာပစ္စဟိတ်တဲ့ပစ္စဟိတ်တဲ့ပစ္စဟိတ်တဲ့အဲ့အဲ့တော့အဲ့ဒီဟိတ်ငါးပါးနဲ့ရှင်တဲ့စိတ်တည်းရတော့တပါးပဲရှိတယ်တဲ့တပါးပဲရှိတယ်တဲ့အဲ့ဒါကပီတိလာမြန်ပြီပီတိပီတိရစိတ်ဘယ်လောက်မှရှင်လို့တမိုင်51ဗျာအဲ့51ကကျင်တာပြောတာမဟုတ်ဘူးရှင်တဲ့စိတ်ကိုပြောပါဦးရှင်တဲ့စိတ်ကအော်ပီတိရှင်တာနော်ဗျာဟုတ်ဟိုကကာမဟိုပါဗျာစီဟိုစပီတိအကုတ္တဝါ12အကုတ္တဝါ12အကုတ္တဝါ12ဖြစ်တယ်တမိုင်းတော်ကြလို့ရှင်ဟိုဟာဖြစ်ကုန်မယ်122ပါးကြော်ကုန်မယ်မဟုတ်ဗျာဟိုကာမအဲ့လေဗျာပီတိကသောမနတ္တကိုဦးစားပေးစဉ်းစားရမယ်လေဒီမိုင်ဟုတ်တယ်ဟုတ်တယ်ဗျာကာမသောမနတ္တ78ကာမသောမနတ္တ78ရဲ့ပထမဆံ71ဒုတိယဆံ71တတိယဆံ71အဲ့တော့52ပါဗောနော်52ပါအဲ့တော့ပီတိလို့ပြောလိုက်တာနဲ့ဦးစင်းတို့ကဥစားပေးပြတော့သောမနန္တလို့ဒီလိုမျိုးပြန်ပါဒါဆိုလို့ရှိရင်အဲ့ဒီ52ပါးမှာရှင်နိုင်တဲ့52ပါးမှာအဲ့ဒီ52ပါးမှာရှင်နိုင်တဲ့စေတသိက်အဒီပီတိရှင်တဲ့စိတ်52ပါးအဲ့ဒီ50ဟောဘာမှမဟုတ်ပါဘူးမြတ်52ပါးမှာရှင်တဲ့စေတသိက်ဟာတမိုင်းစဉ်းစားပြပြီနော်ဦးဇင်တောင်း
ทำไมโดนเลยเนาะปีติหอดเลยเปล่าไม่หนีลูกเพียงสิ้นสันเลยเปล่าทีเดียวมาโดมันน่ะมาวิเดน่ะป่าละมาเสร็จแล้วป่าเลยมาโดมันน่ะตามมาป่ามาป่าอุ้ยอ่ะมาป่าเนาะนี่โดมดอสต์ลีบาดอสต์ลีบาจริงอ่ะเนี่ยวีซีกิสาจริงอ่ะวีซีกิสาจริงอ่ะแม่อ้าวงาบาจริงเนาะบลาเอองาบาจริงเนาะ49ပြီးတော့ဝေဒနာပီတိကျင်ဟုတ်အဲမဟုတ်လေအခုကဒီပီတိနဲ့ရှင်တော့စိတ်တသိကိုမေးတာမဟုတ်လေဒီစိတ်52ပါးမှာအစိတ်52ပါးမှာရှင်တဲ့စိတ်တသိလို့မေးတယ်ဆိုလို့ရှင်တော့49ပါးဖြစ်ရမှာပေါ့ဒီ49ပါးဒီနဲ့ရှင်တော့စိတ်တသိဆိုလို့ရှင်တော့ပီတိကျင်ရမှာပေါ့အာတကယ်လို့သမဏနာဝေဒနာဆိုလို့ရှင်တော့ဝေဒနာကျင်ရမှာပေါ့အခုကဒီ52ပါးမှာစေတသိက်ဘလို့ရှင်လဲဆိုလို့ရှင်ဒီတဲ့မှာဒေါမနတမပါဝေဒနာမပါတဲ့အတွက်ကြောင့်ဒေါမနတမှာရှင်တယ်ဒေါစတို့၄ပါးဆိုတယ်ဒီတဲ့မှာဥပေက္ခဝေဥပေက္ခဝေဒနာမပါတဲ့အတွက်ကြောင့်ဥပေက္ခမှာမှာရှင်တဲ့စေတသိက်သည်ဝစီကိတာအဲ့တော့အဲ့ဒီ၅ပါးကျင်လိုက်49ပါအဲ့ဒီ49ပါးကို49ပါးဟိုနှစ်ခုခွဲလိုက်မယ်ကဲဒီဘက်ကဩဒီဘက်ကပီတိဒီဘက်က46တွင်ဒီ46ပါးထဲမှာဟဲ့အမြင်ရတဲ့စိတ်တည်းဘယ်နှမမောင်လောဘဒေါသမောဟပါမယ်လောဘဒေါသမောဟပြီးတော့အာလောဘရယ်အာဒေါသရယ်အာဒေါသအမောဟမပါဘူးလားဒီမှာမပါဘူးပညာမပါဘူးအဲ့ဘာလို့ဘာဖြစ်လို့ဒီထဲမှာညာဏသံပြုစိတ်တွေမပါဘူးလားပါတယ်ပါတယ်ဗျာပါတယ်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 ပါလေဗျာ6ပါလုံးနဲ့ရှင်6ပါလုံးဟာဓမ္မကြီးရယ်ပရမတ္ထသရူပဒီဒီတော့မှားဟိုတော့မှာပဲဒီမှာဆယ်တော့ပစ္စဟိတ်တေလို့ပြောပစ္စဟိတ်တေလို့ပြောတယ်ခိန်5ပါနဲ့ရှင်နေစစ်တဲ့တပါးဆိုတာပီတိလို့ပြောတယ်ဓမ္မကြီးရယ်6ပါရှင်နေဆိုဘယ်လိုလုပ်အောင်မှာဟောအဲ့လိုတရားမောဟမပါဖြစ်မယ်လောဘမောဟမောဟမပါဘူးပေါ့နော်မောဟမပါဥပိ္ပခအကုသိုလ်စိတ်မပါဘူးလားဒီ51ပါးထဲမှာ50တပါးတည်းမှာပါတယ်ဗျာကာမပါရင်မောဟဒီတည်းမှာမောဟစိတ်တွေပါမှာပေါ့ဒေါသမပါဒေါသမပါပေါ့ပီတိကဒေါသမပါတာလေဒီမှာအစကကျင်ထားတယ်လေလေးပါးကြီးမှာလေးပါးနဲ့တပါးမှာကျင်ထားတယ်ဒီကျင်တဲ့လေးပါးထဲမှာဟိတ်အမြင်ရတဲ့စိတ်တွေတပါးပါသွားပြီလေလောဘဟဘလောဘလုံးနေလို့ရှိသေးတယ်သိသွားပြီဗျာ5ပါး5ပါးလောဘရေမောဟရေအာလောဘအဒေါသအမောဟလောဘရယ်မောဟရယ်အလောဘရယ်အဒေါသရယ်အမောဟရယ်ပေါ့နော်အဲ့တော့ဒီမှာ၄ပါးတစ်ပါးကျင်လိုက်တာမို့လားအစ49လောက်အဲ့၄ပါးထဲမှာကျင်လိုက်တဲ့အချိန်မှာဒေါသကြီးဟိတ်မြရတဲ့စိတ်တွေတစ်ပါးပါသွားပြီအဲ့ဒီအတွက်ကြောင့်ဒါဆိုလို့ရှိရင်ဒီမှာ၅ပါးပဲကျန်ပြီလေ၅ပါးပဲကျန်ပြီအဲ့တော့ဒါဆိုလို့ရှိရင်ပစ္စဟိတ်တပစ္စဟိတ်တဆိုတာဒီအေးဒီဒါပြောကဦးစင်းမေးချင်လဲမေးမှာပေါ့ပစ္စဟိတ်တဆိုလို့ရှိရင်ပစ္စဟိတ်အရာနှင်းတအရာကိုအော်သေယုတ်ဖို့ကြီးရေးခဲ့ပါလို့အဲ့လိုမေးတယ်ဆိုလို့ရှင်ပစ္စဟိတ်ကဘာလို့လောဘရယ်မောဟရယ်အလောဘအဒေါသအမောဟအမောဟပေါ့နော်အာဟာအမောဟလောဘရယ်မောဟရယ်အလောဘရယ်အဒေါသအမောဟတိဆိုတာဘာတူလဲဆိုလို့ရှင်ပီတိပေါ့နော်ပီတိဒါဆိုလို့ရှင်တမိုင်းတော်ဆိုရင်တော့ဆယ်နှစ်စာဟေ့တဲ့အာဆယ်နှစ်ပါးပဲကြံပြီတဲ့ဆယ်နှစ်ပါးအဲ့ဆယ်နှစ်ပါးတော့ဘယ်သူလို့ပါဟိဖြစ်သွားမှာဟမ်ပါဟိစိတ်ဖြစ်သွားမှာဟာတမန်မဟုတ်လေစစ်တသိတွေစစ်တသိဆယ်နှစ်ပါးစစ်တသိဆယ်နှစ်ပါးအကုသိုလ်စိတ်သောမနစစ်တသိကပြီးသွားပြီသောမနစစ်တသိက3ပါးနဲ့22ပါးနဲ့ယူလိုက်တာကုန်သွားပြီတင်မှာအကုသိုလ်စိတ်တသိကမောစတုလေးပါလဲကုံသွားပြီနော်ကုံသွားပြီဗျာဒေါစတုလေးပါလဲကုံသွားပြီကုံသွားပြီနောက်တကဒိဋ္ဌိမာနလည်းပါသွားပြီလေတင်ပါဗျာအဲ့တော့ဒါဆိုလို့ညဒီဆက်နှစ်ကဘာပဲကြံပါလို့ပီတိရောအုပ်စုတဲရပဲလေဒီမှာအဲ့ဝါလေအညာသမန်မောပီတိကျင်တော့အညာသမန်စိတ်တသိဘယ်နှပါတော့72ပါတင်ပါအတူကြတော့ဒီတိုင်းဘယ်မှာရှင်လဲလို့ဒီတိုင်းပြောလို့မရဘူးပေါ့နော်အဲတကယ်လို့ဒါဆိုလို့ရှင်ဒီ72ပါးထဲမှာသောမနာသဗ္ဗစိတ္တသာနာစေတသိက်ပါတယ်
အတ္တမစိတ္တသာရဏစိတ္တသိပါတယ်ဆိုတော့အတ္တမစိတ္တသာရဏစိတ်ဘယ်လောက်မှရှင်းတော့အကုန်လုံးလေးဗျာ89စိတ္တသိဘယ်လောက်ရှင်းလဲဒါဆိုရင်89ပါမှာ52ပါပါ52ပါမှာဒါဆိုလို့ရှင်အတ္တမစိတ္တသာရဏစိတ္တသိ9ပါးကိုဒီဘက်မှာထားကြံတယ်စိတ္တသိကိုဒီဘက်မှာထားဆိုလို့ရှင်အဲ့ဒီဟိတ်ဘယ်နှပါးနဲ့ရှင်းမအောင်ဟိတ်6ပါဟိတ်6ပါနဲ့ရှင်းပါဒါဆိုလို့ရှင်အဲ့ဒီထက်ကဟိုဟိုဟာလေးကိုတခုအာပကိစ္စတသိ6ကြံတဲ့5ခုကိုတော့ပကိစ္စတသိကပိဋိကျင်5ခုကြံမှာပေါ့တင်ပါဘူးအဲအဲ့ဒါဆိုလို့ရှင်ဝိတက်လေးကိုတခုစဉ်းစားလိုက်မယ်ပေါ့နော်ဝိတက်တခုကိုစဉ်းစားမယ်အဝိတက်ကစိတ်ဘယ်လောက်မှရှင်း55ဗျာအာဝိတက်55ဝိတက်55အဲ့တော့ဒီဝိတက်ရှင်တဲ့စိတ်55မှာစိတ်တသိဘယ်လောက်ရှင်းလဲအကုန်လုံးရှင်းမယ်နေပြီအညာသမစိတ်တသိရာအညာသမစိတ်တသိပြောစရာမလိုဘူးเนาะရှင်းပါဗျာအညာသမစိတ်တသိအကုသိုလ်ပါလားပါတယ်ဗျာပါတယ်ဆိုလို့ရှင်အာ24ပါလို့ရမှာ24ရှင်းပါဗျာအာမဟာကုသိုလ်ညာသမပြအသင်္ခါရိကပါလားပါတယ်ဗျာဘောမစိတ်တခုခုပါတာ ਨੇ ဖြစ်ပြီပေါ့နော်ဒါဆိုလို့ရှိရင်ဦးဇင်းတို့ကစိတ်စိတ်တည်းဘယ်နှပါပဲတို့စိတ်တည်း52ပါပဲပေါ့နော်အဲ52ပါကိုဒီဘက်ကဝိတက်ကိုထားပြီးတော့ကျန်တဲ့51ဆိုလို့ရှိရင်ဒီ51ထဲမှာဟိတ်နေရတဲ့စိတ်တည်းဘယ်နှပါပါလဲဆိုလို့ရှိရင်6ပါပါခင်ဗျာ6ပါပါအဲ့ဒီအတွက်ကြောင့်အာဝိတက်ကလည်းဒါဆိုလို့ရှိရင်ဟိတ်6ပါနဲ့ရှင်တယ်အဲ့လိုပဲပီတိကျင်သောကျန်တဲ့ပကိစ္စတဲ့တဲ့ဒီတိုင်းပဲပေါ့နော်အာဟိဘယ်နှပါနဲ့ရှင်လဲဆိုလို့ရှိရင်6ပါနဲ့ရှင်တယ်အဲ့ဒီအတွက်ကြောင့်ပီတိကျင်သောအညာသမစစ်တဲ့တဲ့12ပါကအာဘလောင်းနဲ့ဟိဘယ်နှပါနဲ့ရှင်လဲဆိုလို့ရှိရင်ဟိ6ပါဟိ6ပါနဲ့ရှင်တယ်ပေါ့အဲ့တော့ဒါဆိုလို့ရှိရင်တော့ဦးဇင်းတို့စနစ်စာဟိဆိုလို့ရှိရင်ပေါင်းလိုက်တယ်ဆိုလို့ရှိရင်ဓွေးပြင်းလေးလို့ခေါ်တယ်52ပါလို့ပြီးသွားပြီပေါ့နော်အဲ့တော့နိမိတ်ထင်မြတ်ကျန်တဲ့သောဧကဟိဒွိဟိကိုလီတတဝီတိဟိပဇဟိတဲ့ဆက်နှစ်စာဟိဒွိပညိနိမိတ်ထင်မြတ်ချမ်းတဲ့အဲ့တော့ဓမ္မတော်ဆုံးရတော့တစ်ခေါက်ဆိုလိုက်ပါသောဧကဟိဒွိဟိကိုလီတတဝီတိဟိပဇဟိတဲ့ဆက်နှစ်စာဟိဒွိပညိနိမိတ်ထင်မြတ်ချမ်းပါဗျာနိမိတ်ထင်မြတ်ချမ်းဓမ္မဓမ္မတော်လည်းတော့တစ်ခေါက်ဆိုလိုက်ပါအောင်သောဧကဟိဒွိဟိကိုလီတတဝီတိဟိပင်စာဟိတိဆက်နှစ်စာဟိဒွေပင်ညိနိမိတ်ထင်မြတ်ကြံဒါတော့သေယုလီလဲရအောင်ပေါ့နော်စိတ်ရှင်စေတသိရှင်လဲပြန်အာယုပြုနိုင်အောင်ဆိုရရှေ့ဆရာတွေကဟိုရောသမမှွေထားတဲ့နီးတွေပဲပေါ့နော်ဟိုအများကြီးဟိုပါဖြစ်အောင်အဲ့တော့ကိုဒီမှာဗာတိဆရာတော်ကအဲ့ဒီသုံးဧကဟိဆိုတာဧကသုံးပါဆိုတာဘယ်သူလိုကိုပါကိုလီမှာကိုကဘယ်သူလိုတတဝီတိဟေဆိုတာတတဝီကဘယ်သူလိုဆိုတာတွေကိုအကုန်လုံးဖော်ပြီးတော့လင်္ကာစီထားတယ်ပေါ့နော်အဲ့ဒါပါလဲဆိုလို့ရှင်သို့ဧကဟိအကျေစိတ်ကစိကိတဝလောဒောသတိတဲ့သို့ဧကဟိအကျေစိတ်ကစိကိတဝလောဒောသတိဆိုတာစိကိတဝဆိုတာဝိစိကိစ္စတစ်ခုရဲ့နဲ့လောဒောသတိဆိုတာလောဘရဲ့ဒောသရဲ့ပေါ့ကိုဝဒွိဟေတဲ့ကိုဝဒွိဟေဆိုတာဒွိဟေကိုလီဆိုတာသူအကျေချက်ပြတော့မှာပေါ့နော်ကိုဝဒွိဟေဆိုတာမောဟဒိဋ္ဌိမာနထိကမာနထိကအိသာမစ္ဆရကိုကိုစာနှင့်သောဘနမီဟိတ်သုံးလီမှန်းတဲ့အဲ့တော့မောဟဒိဋ္ဌိဆိုတော့မောဟရဲ့ဒိဋ္ဌိရဲ့မာနထက်ကဆိုတော့မာနထက်လိုက်မယ်နောက်တခါအိသာမစ္ဆရကိုကိုစာနှင့်ဆိုတော့အိသာမစ္ဆရကိုကိုစာထက်လိုက်လို့ဆိုလို့ရှိရင်6ခုပေါ့သောဘနမီဟိတ်သုံးလီဆိုတော့သောဘနဟိတ်ဆိုတော့ဟိတ်မီရတဲ့သောဘနစေတသိက်3ခုဆိုတာဒီလေအလောဘအဒေါသမောဟထက်လိုက်တယ်ဆိုလို့ရှိရင်ဒါကိုခုရပြီပေါ့ကိုကတွေ့တတဝီတိတတဝီတိဟိတ်ကိုကြည်တော့တဲ့အဲ့တော့တတဝီတိဟိတ်ဆိုတာကိုအကျဲချက်မယ်ဆိုလို့ရှင်အာဟိရိကနောတ္တပနှင်းတဲ့အာဟိရိကနောတ္တပရဲ့တဲ့ဌိနာမိတ္တဥဒိစ္စဝူတဲ့ဌိနာမိတ္တရဲ့ဥဒိစ္စရဲ့တဲ့အဲ့တော့အဲ့ဒါ၅ခုရဲ့ပေါ့နော်သောမနဝဲဟိတ်ကိုပယ်၍22ဝပေါင်း၍ပြလောတဲ့အဲ့တော့သောမနမှာဟိတ်မြရတဲ့စေတသိက်3ခုကိုပယ်လိုက်တယ်ဆိုလို့ရှိရင်22ခုရှိတယ်ပေါ့အဲ့22ခုနဲ့ပေါင်းလိုက်တယ်ဆိုလို့ရှိရင်အတ္တဝိတိဟိတ်အရာရမယ်ပေါ့ပစ္စဟိတ်တပိတိဖြစ်ဤတဲ့ပစ္စဟိတ်တဆိုတာဟင်္ဂါမနဲ့ရှင်တဲ့တဆိုတာပိတိစေတသိက်ပါတဲ့22ဆမ်မှန်
the man in ya, join them yadi, bounta, dribbin yada di, sennet sa mansura, oh, hate your manners in a sennet sura, the man in ya, join them yadi, sura, be di jin de, be di ma join de, yanamasi de, senna baba, that is the gulum bounty by solution, bounta, dribbin yada di, at all, as and a bar. Rodaro, then, you be that was our time you there. I get hit the guy, Lee Bono. Roda solution at all, Lindo. Oh, Dinero, oh, Jai, who are Penny Mazur, Dinero, Lindo, Dinamabe, now, Mono, now, Bamabe, is something a how, Seto, may they see it, may I leave it all? Simpia, so not you like the car, the mapa. Oh, I did how Jetta was, Anna. Anna, am I, who am I, body, Samiana, they are net, she said Lee. Body. Bada diga. Then you bada diga. They are next, she said. Yeah, it's up. It's up. We are my machine. Machine. Where am I? I don't know. No, I don't show my suit. Yeah. Damn it. Who are you? Be like, who are you? Mamma Bow, my lap here. Eh? She views out, Mamma Bow. No, she views out, Mamma Bow. She views out. She views out. She views out. She views Mulana, you are love by Bono. Well, gong show my suit, said what? Matet beat out. I said, what was the meal, Malavia? Mamu, Mamu, Mamu. And that was there, who am I, Bona? Oh, they only a good solution, said the lady, Nyasin, not his wabble. Session said the nation, go, Gonamami, I look his wabble. At the child, Nyawa Rubadule, talk of you, Bazi, so we all. I was in a Munger, Mulane, your mamma, the other, the other. I didn't think that was out of bed, family, but I did, did it. A good, Jima Bianciara. All say, ah, Ningere and the Bidu, Linker Davelu, Mayan and Uzia, the Albian Limpia, no?